မြန်မာနိုင်ငံအပါအဝင်နိုင်ငံခုနှစ်နိုင်ငံကပကြီးပညာရှင်တွေရဲ့မျိုးအစားစုံလင်လာတဲ့ပကြီးလက်ရာတွေကိုပြသထားတဲ့ပကြီးပြပွဲတစ်ခုကိုရန်ကုန်မြို့ရှိ43 Art Gallery မှာပြုလုပ်နေပါတယ်။အဲ့ဒီပြပွဲမှာမြန်မာနိုင်ငံကပကြီးပညာရှင်6ယောက်ပါဝင်ရေးဆွဲထားပြီးတော့အိန္ဒိယ၊ဘရာဇီး၊စင်ကာပူ၊မက္ကဆီကို၊အိုမန်၊ယူဂန်နာစတဲ့နိုင်ငံတွေကပကြီးပညာရှင်တွေရဲ့လက်ရာတွေကိုဖေဖော်ဝါရီလ24ရက်နေ့ကစတင်ပြီး26ရက်နေ့အထိတောရကြပြသနေတာပါ။It's a worldwide art movement based on a worldwide organization. This artist maintaining machi ya pachi siya wa ma raw taw shi yo no. Ai ma ma tu ba lai lai ma shi ya pachi siya ye ga ma chue ya tu bi ma wa ra kala so ya wa ra kala. Express so ya ma tu ye technique ma tu ja wa. Ka ni phle de a ni ne so ko ma lai de tu khu do bi yo. Kwe si tu khu do ko pya ta de chit ba. That's why they are sending to painting to us.ပြပွဲမှာပါဝင်ပြသတဲ့နိုင်ငံတွေရဲ့ရည်ကြီးမှုလက်ရာတွေ၊ရှုခင်းတွေအပြင်ရည်စဲစီစဲအခရိုင်လေ၊ realism portrait စတဲ့နိုင်ငံတကာပကြီးပညာရှင်တွေရဲ့အတူကွဲပြားပြီးအမျိုးအစားစုံလင်လာတဲ့ပကြီးလက်ရာတွေဖြစ်တဲ့ပကြီးကား40ကျော်ကိုပြသထားသလိုအခုပြသတဲ့ပွဲဟာနှစ်ကြိမ်မြောက်ကျင်းပတဲ့ပွဲလည်းဖြစ်ပါတယ်။ဒီမှာဆိုရင်နှစ်ကြိမ်မြောက်ပါတယ်နော်။ဒီပွဲမှာပါဖြစ်တာနှစ်ကြိမ်မြောက်ပါတယ်။ဟိုနိုင်ငံတကာနဲ့ကလေးသူတို့ရဲ့လက်ရည်တွေမှာတခါရဲ့ကြည့်ဝဲရတယ်ပေါ့။အခြားနေ့သူတို့နိုင်ငံသွားကြရတယ်ပေါ့။သူတို့လက်ရည်တွေမှာတခါရဲ့ကြည့်ရတယ်။သူတို့နဲ့ဒီနေ့ဝဲရတယ်။ဒါမှသူတို့ရဲ့လက်ရည်တွေပေါ့ဒီမှာတစ်ချိန်နဲ့ကြည့်လို့ပဲသူတို့လက်ရည်တွေဆက်တယ်လို့ရတယ်ပေါ့နော်။ပကြီကားတွေကိုနှစ်သက်လိုပဲဖြစ်ဖြစ်လက်ဆောင်ပေးခြင်းလိုပဲဖြစ်ဖြစ်ဝယ်ယူခြင်းနဲ့ဆိုရင်တော့ဈေးနှုန်းတွေအနေနဲ့အနည်းဆုံးအမေရိကန်ဒေါ်လာ10ဒေါ်လာကနေအမြင့်ဆုံးအမေရိကန်ဒေါ်လာ300အထိဈေးနှုန်းတွေနဲ့ဝယ်ယူနိုင်မှာဖြစ်ပါတယ်။